အားလုံးပဲမင်္ဂလာပါတွင်ခုံဒီယာ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထုံမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့လက်ရှိကျွန်တော်အသုံးပြုနေတဲ့တွင်ခုံဆက်ပေါ့နော် Taiwan made တွင်ခုံဆက်ပုံစံလေးကိုကျွန်တော်မျှဝေပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်အရင်ကလည်းဗီဒီယိုတွေခဏခဏတင်ဖူးပါတယ်လက်တွေ့လုပ်ပြတဲ့ဟာတွေလည်းကျွန်တော်တင်ဖူးပါတယ်ပေါ့နော်ဒါပေမဲ့အခြေခံကနေပို့ပြီးတော့မှသိကျင်တယ်ဆိုတဲ့ညီကောင်မောင်တို့ကကျွန်တော်ကိုအဲ့လိုမျိုးခဏခဏတောင်းဆိုတာတွေရှိပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီဗီဒီယိုလေးကိုပြန်ပြီးတော့မှညှဝေပေးရခြင်းဖြစ်ပါတယ်တကယ်ပဲဒီဗီဒီယိုလေးရဆိုလို့ရှိရင်တော့အခြေခံကနေလေ့လာခြင်းတဲ့ညီကိုတွေအတွက်အလွယ်ကူဆုံးနဲ့နားလည်ရအလွယ်ဆုံးပေါ့နော်ဒီဗီဒီယိုလေးကိုကျွန်တော်လုပ်ထားတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့အဆုံးထိကြည့်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးမတော့ခင်မှာကျွန်တော် YouTube channel လေးကို like subscribe လုပ်ဖို့လည်းတောင်းဆိုချင်ပါတယ်ဟုတ်ကဲ့အဲ့ဆိုရှင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်အောင်ဟုတ်ကဲ့ပါခင်ဗျာအခုဒီမှာတွေ့ရတဲ့ခုံကတော့အရင်ဗီဒီယိုမှာလည်းကျွန်တော်မျှဝေပေးပြီးသားပေါ့နော်ဒီသင်ခုံကကျွန်တော်အများအားသုံးတဲ့သင်ခုံဖြစ်ပါတယ်ဒီမှာပါတဲ့ setting လေးတွေကနည်းနည်းတော့များတယ်ဒါပေမဲ့ setting လေးတွေများရမယ်ကျွန်တော်နားလေသဘောပေါက်သွားလို့ရှိရင်ဒါသုံးရလွယ်ကူပါတယ်နော်ဒီမှာအခုဒီမှာကျွန်တော်လှည့်ပြတဲ့ဟာတွေကတော့အရင်ဗီဒီယိုတွေမှာကျွန်တော်ဘယ်နံပါတ်နဲ့ဘယ်လိုသုံးရမယ်ဆိုတာတွေကိုတော့ကျွန်တော်မျှဝေပေးပြီးသားဖြစ်တယ်ပေါ့နော်သိချင်တဲ့ solution ဗီဒီယိုကျွန်တော် YouTube channel တစ်ပါးဝင်ပြီးတော့မှလေ့လာလို့ရပါတယ်ဒီပါအဓိကတော့ဒီကောင်ပေါ့နော်ဒီကောင်ကိုကျွန်တော်ဒီမှာဘယ်ဖက်မှာသူ့ရဲ့ original အတိုင်းလှည့်ထားတယ်ပြီးလို့ရှိရင်ဒီမှာသူ့ရဲ့နော်ခုံအောက်မှာဒီမှာတစ်ခုပါတယ်ခလုတ်လဲအဲ့ဒါလဲကျွန်တော်ဒီတိုင်းပဲပေါ့နော်ဒီအတန်ကိုအပေါ်မှာပဲဒီတိုင်းပဲတန်းနဲ့ထားရပေါ့နော်โอเคအဲ့ဆိုကျွန်တော်စပြီးဆက်နှိုးကြည့်မယ်ဆက်နှိုးပြီးသွားရဆိုလို့ရှိရင်ကျွန်တော်ဒီမှာနော်ဆက်နှိုးပြီးသွားဆိုလို့ရှိရင်ကျွန်တော်ဒီကောင် auto clock ကိုအောက်ကိုချကြည့်မယ်ဟုတ်ပြီ auto clock ကိုချကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာကြည့်နော်ဒီ handle wheel ကrun နေတယ်ပေါ့နော်သွားနေတယ်အဲ့ဒါကြောင့်ကျွန်တော်တို့အပေါက်တွေဖောက်တဲ့အခါမှာအသုံးပြုတယ်ပေါ့နော်သူ့ရဲ့ဒီအနီရောင်မြားလေးနဲ့ပေါ့အဲ့ဒီအတိုင်းပဲပေါ့နော်ဒီခုံကပြောင်းနေတာဖြစ်ပါတယ်ဒီကောင်ကိုဒီတိုင်းပဲထားပြီးတော့ပြီးလို့ရှိရင်ဒီအောက်ကဟာကိုနောက်ပြီးတော့ကျွန်တော်အောက်ကိုချကြည့်မယ်နော်အောက်ကိုချကြည့်လို့ရှိရင်ရောဒီကောင်ရဲ့အသုံးပြုပုံကဘယ်လိုဖြစ်မလဲဆိုလို့ရှိရင်ဒီမှာထပ်ပြီးတော့ကြည့်ကြည့်မယ်နော်ပြီးလို့ရှိရင် auto clock ကိုနော် auto clock ကိုထပ်ချမယ်အဲ့ခါကျတော့ဒီအောက်ကဟာမရွေ့တော့ဘူးနော်ဒီအောက်ကငြိမ်နေဘယ်ဟာရွေ့အလုပ်လုပ်တယ်လဲဆိုလို့ရှိရင်ဒီမှာသူ့ရဲ့အပေါ်ဟာနော်ဒီကောင်အလုပ်လုပ်တယ်ဒီကောင်အမျက်နှာပြင်တွေကိုဖြတ်တဲ့အခါမှာအသုံးပြုတဲ့ဟာဖြစ်ပါတယ်ပေါ့နော်ဒါမျက်နှာပြင်တွေကိုဖြတ်တဲ့အခါမှာအသုံးပြုတဲ့ဟာဖြစ်ပါတယ်ဒီကိုယ့်ရဲ့ရှေ့ရပေါ့နော်ဒီအပြင်ကနေအတွင်းဖက်ကိုပေါ့နော်ဒီကျွန်တော်တို့တန်အပူတွေဒါမှမဟုတ်ရှင်မျက်နှာပြင်ဖြတ်တဲ့အရာတွေမှာတုံးတဲ့အခါတရားလေးကိုအောက်ကိုချရပါတယ်ပေါ့နော်ဟုတ်ပြီအားဆိုလို့ရှိရင်ကျွန်တော်ဒီဟာလေးကိုခဏလေးထားပြီးတော့ထားမယ်နောက်တစ်မျိုးပေါ့နော်ကျွန်တော်ဒီကောင်းကိုဒီဂီယာကိုကျွန်တော်တို့ညာဖက်မှာပြန်ချိန်မယ်လို့ရှိရင်ကျွန်တော်တို့ဒီဟာလေးကိုလည်းပေါ့နော်ဒီအောက်ကဟာလေးကိုလည်းအပေါ်ပြန်တင်မယ်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တို့ဆက်ထပ်နှိုးကြည့်မယ်ပေါ့နော်ဘယ်လိုအလုပ်လုပ်တယ်လဲဆိုတော့ထပ်ပြီးတော့ကျွန်တော်ကြည့်ကြည့်မယ်ပြီးရင် auto နှိပ်မယ်ဒီမှာကြတော့ဒါစောစောကကျွန်တော်တို့ဒီအပေါက်ဖောက်တဲ့ပုံစံမျိုးရဲ့ဒါစမ်းကျင်ပဲပေါ့နော်ဒီကောင်ကျတော့ပြောင်းပြန်လဲတာဖြစ်ပါတယ်စောစောကကြတော့ဘယ်ဖက်မှာလဲအခုညာဘက်မှာပြန်လဲတာပေါ့နော်ဒါကတော့ပြောင်းပြန်လဲတာပေါ့နော်โอเคအဲ့ဆိုရှင်ဒီမှာကြည့်နော်ဒီကောင်ကိုထိုက်ချမယ်ပြီးလို့ရှိရင်ဒါကတော့ဒီတိုင်းပဲပေါ့နော်ညာဘက်မှာထားပြီးတော့မှထပ်ပြီးတော့မှကျွန်တော်တို့စက်ကိုထပ်မောင်းကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ဒီကောင်ကစောစောလိုပဲပေါ့နော်ဒီကောင် auto clock ကိုအမြဲတမ်းနှိပ်ထားမယ်ဆိုရှင်ဒါသူ့ရဲ့အလုပ်လုပ်ပုံကဒါဒီဟာလဲစောစောကဟာနဲ့စမ်းကြည့်ဖက်ပေါ့နော်ပထမကတော့ကျွန်တော်ဒီညာဖက်မှာလဲအခုကျတော့ဒါဘယ်ဖက်မှာလဲဆိုလို့ရှင်ဒီကောင်ကျတော့သူ့ရဲ့အတွင်းဖက်ကနေဒါအပြင်ဖက်ကိုဒါဖြတ်မဲ့ပုံစံပေါ့နော်ဒီမှာစောစောကကျွန်တော်ပြောထားလို့ပဲပေါ့နော်ကျွန်တော်ခုံပေါ်မှာညှက်တဲ့အသွားနဲ့ဒီ
ညံ့တဲ့ပြင်တွေကိုဒီခါကျတော့အပြင်ကိုထုတ်မှာနော်အပြင်ဖက်ကိုဖြတ်တဲ့အခါတွေမှာဒါမျိုးအသွားနေပေါ့နော်ဒီလိုမျိုးလေးအပြင်ဖက်ကိုပြန်ဆွဲရပါပေါ့နော်အပြင်ဖက်ကိုဆွဲပြီးတော့ဖြတ်တဲ့ပုံစံတွေမှာသုံးတဲ့အခါမှာလုပ်တဲ့ဒီ setting ပုံစံမျိုးလေးဖြစ်ပါတယ်နော်ဒီပုံစံလေးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီမှာပါရဲ့ဒီနောက်ထပ်ဒီခလုတ်လေးတစ်ခုရှိသေးရပေါ့နော်အဲ့ဒီခလုတ်လေးကပါလဲဆိုလို့ရှိရင်တော့ဒီကျွန်တော်တို့ဒီဘက်မှာပါတဲ့ဒီ setting ဒီဟာတွေပေါ့နော်ဒီကောင်တွေကပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ screw ရစ်တွေလုပ်တဲ့အခါမှာအသုံးပြုတဲ့ပုံစံလေးတွေဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီလောက်ဆိုလို့ရှိရင်တော့ကျွန်တော်တင်ခုံဆက်အသုံးပြုတဲ့ပုံစံအခြေခံသဘောတရားလေးကိုတော့တော်တော်လေးများနားလည်ကြားလောက်ပြီးလို့ထင်ပါတယ်ခင်ဗျာအဲကြောင့်မလို့ကျွန်တော်ဒီလိုပဲနောက်ထပ်တင်ခုံနဲ့အနည်းပြန်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ညီကောင်မောင်တို့တွေပို့ပြီးတော့မှရှင်းရှင်းလင်းလင်းနားလည်အောင်နောက်ထပ်ဗီဒီယိုတွေကိုဆက်ပြီးတော့ကျွန်တော်မျှဝေပေးအောင်မှာဖြစ်ပါတယ်เนาะအဲဒါကြောင့်မလို့ကျွန်တော်ရဲ့ YouTube channel လေးကိုလည်းဆက်လက်ပြီးတော့မှအားပေးပါကျွန်တော်ဒီတင်ပေးထားတဲ့အရာလေးတွေကိုလည်းတကယ်ပဲဒီလေ့လာသင်ယူစေချင်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့အပြင်မှာတကယ်သင်တန်းတွေမရှိပါဘူးပေါ့နော်တကယ်သင်ချင်လို့သင်လို့မရဘူးပေါ့နော်အဲဒါကြောင့်လို့ကျွန်တော်ဒီလိုအခြေခံသဘောတရားလေးသင်ပေးတဲ့အရာကတကယ်သင်ယူတဲ့လူတွေကတော့တကယ်အကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာ။ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ကျွန်တော်နောက်နေ့ဗီဒီယိုမှာပြန်တွေ့မယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။